မင်္ဂလာပါရှင်2023ခုနှစ်မတ်လ29ရက်နေ့ရေဒီယိုအန်ယူဂျီညပိုင်းပြည်တွင်သတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်မကတော့ຫນွေဦးမော်ပါဤသတင်းကိုရေးရဆက်ဆက်တိုက်ခိုက်နေတဲ့မြောက်လိုင်းနဲ့စစ်တပ်ကိုဖယ်ရှားသွားမယ်လို့ဂျာယီသမရဒူဝါလက်ရှိလာပြောကြားလိုက်တဲ့အကြောင်းအရာကိုတင်ပြပေးပါမယ်မလာအတွင်းတွေ့ဆုံမေးမြန်းတဲ့ခုမှာမြောက်လိုင်းနဲ့စစ်တပ်ကိုဖယ်ရှားသွားမယ်
ှုကတော့တော်လင်းရေးအတွက်ခိုင်မာတောင်တင်းတဲ့အုံမြင့်တွေချပေးနိုင်ခဲ့တာပဲလို့ပြောချင်ပါတယ်။ဒီအုံမြင့်တွေရဲ့အရေးကြီးဆုံးအပိုင်းကတော့မြောင်းလိုက်အာနာသိမ်းခဲ့တဲ့လောက်ရမအောင်မြအောင်ပြည်သူတရလုံးပါဝင်နိုင်ခဲ့မှုပါပဲ။နောက်ထပ်အောင်မြင့်မှုတစ်ချက်ကတော့ PDF တွေကိုတူမီတွေနေရာမှာဆက်သက်နေတဲ့ပြောင်းပေးနိုင်ခဲ့တာပါပဲ။တော်လင်းရေးကြီးအောင်ကိုအောင်ရမယ်။ပြည်သူတွေကိုရရဆက်ဆက်တိုက်ခိုက်နေတဲ့မြောင်းလိုက်နဲ့စစ်တပ်ကိုဖယ်ရှားသွားမှာဖြစ်ပါတယ်လို့ဆိုပါတယ်။လက်ရှိမှာချမ်းမတ်စစ်ကောင်စီတပ်များဟာကင်းနီဒေသနဲ့ကင်းပြည်နယ်တို့မှာအထိနာကြရှုံးလျက်ရှိပြီးစစ်ပန်းနေပြီဖြစ်ပါရဲ့ရှင်လူထုတော်လိုင်းအောင်မဲအတွက်ကြာရခန်းကဏ္ဍမှာတာဝန်ကြီးပြောင်းထန်းဆောင်ရင်ညီနောင်တော်လိုင်းအားစုအားလုံးနဲ့အတူဆက်လက်လက်တွဲကြိုးပမ်းသွားမယ်လို့ပြည်အောင်စုလွတ်တော်ကိုစားပြုကော်မတီကတဝင်လွာပေးပို့တဲ့အကြောင်းအရာကိုဆက်လက်တင်ပြပေးပါမယ်မလ29ရက်နေ့58နှစ်မြောက်ဖက်စစ်တော်လိုင်းရင်းနေ့သို့ပေးပို့သည့်တဝင်လွာမှာပြောင်းစုလွှတ်တော်ကိုစားပြုကော်မတီကခုလိုဆိုထားပါတယ်။လူသက်ကောင်းဆောင်မြောင်းလိုင်းနဲ့ဆရာနာရှင်လူတို့ဦးဆောင်သည့်ဂျမ်ဖတ်ဖက်စစ်စစ်တဲ့ဥရိမဲအာနာသိန်းရန်ကြိုးပမ်းမှုအနှစ်ကျော်ကာလသို့ရောက်လာပြီဖြစ်သည့်အပြင်နိုင်ငံတော်အလုံးတွင်ဥရိမဲဖန်စီနှိပ်ဆက်တပ်ဖြတ်ခြင်းအကျဉ်းချထားခြင်းလူနေအိမ်များအမတရားသိမ်းပိုက်ခြင်းကျင်းရွာမြို့များအမိရှုဖျက်ဆီးခြင်းများနှင့်ရပ်သားပြည်သူနေရာများသို့လေကြောင်းမှတဆင့်ပြစ်မှတ်ထားပုံကျဲတိုက်ခိုက်ခြင်းတို့ကိုစနေတကြရွေချက်ရှိရှိပုံမူကျူးလွန်လှုပ်ဆောင်နေပြီပြည်သူတို့၏ခုခံစန့်ကျင်မှုကိုလူမဆန်သောကြမ်းဖက်မှုများဖြင့်ရပ်တန့်သွားစေရန်ကြိုးပမ်းလျက်ရှိပါတယ်လို့ဆိုပါတယ်တို့ရရနေချက်ဖက်စင်များအားညီညွတ်ချင်းအင်အားဖြင့်တွန်းလန်တိုင်းထုတ်အောင်ပွဲဆင်နိုင်တဲ့ကဲ့သို့တိုင်းသားပြည်သူတရားလုံးကကြံ့ခိုင်စည်းလုံးမှုအင်အားကိုခိုင်မြဲတဲ့ချက်ခိုင်မြအောင်တည်ဆောက်လျက်ကြမ်းဖက်ဖက်စင်စစ်တပ်အားမြမမြေပေါ်မှပြည်တိုင်းပွဲပြောက်သွားစေရန်ဒီဇိုင်းမမတ်ကြိုးပမ်းနေမှုများကြောင့်နိုင်ငံတော်ဝန်ခုခံတော်လန်စင်များသည်လည်းအောင်ပွဲများစွာရရှိထားပြီးဖြစ်ပါသည်။လူသားညီွေအစုရတိုင်းသားတော်လင်းအရာစုများပြည်သူတော်လင်းရဲ့တပ်ဖွဲ့များကြားအန်ချက်ညီသောပူးပေါင်းဆောင်ရွက်မှုတို့ဖြင့်လူထုတော်လင်းအောင်ပွဲအားအမြဲဆုံးရရှိရန်ကြိုးပမ်းနိုင်လိမ့်မည်ဟုအကျွမ်းမဲ့ယုံကြည်တယ်လို့ဆိုပါတယ်။တခဲကျန်တဲ့ဒုက္ခများကိုမြဲမြံသောစိတ်ဓာတ်ခိုင်မာမှုတို့ဖြင့်ဒီနေ့ထိတိုင်ပါဝင်နေကြတဲ့တိုင်းသားဤကမ္ဘာမများရဲ့မျှော်လင့်ချက်အားချိန်တိုတိုတွင်အကောင့်ထဲပေါ်ဆောင်ပေးနိုင်ရန်အတွက်လေးဆောက်ထားရှိပြီးသောနားလည်မှုပူပေါင်းဆောင်ရွက်မှုတို့ကိုတုံ့ပြန်ကမိမိတို့ဒီမိုကရေစီတော်လှန်ရေးအစိုးရများကဆက်လက်ကြိုးပမ်းပေးကြရန်လေးနက်စွာတိုက်တွန်းအပ်ပါတယ်။မိမိတို့ပြည်အောင်စုလွတ်တော်ကိုစားပြုကော်မတီနေဖြင့်လူထုတော်လှန်ရေးအောင်ပွဲအတွက်မိမိတို့၏ကြာရခန့်ကဏ္ဍမှတာဝန်ကျေမွန်ထမ်းဆောင်ရင်းဤနောက်တော်လှန်ရေးအစိုးရအလုံးနှင့်အတူဆက်လက်လက်တွဲကြိုးပမ်းသွားမည်ဖြစ်ပါကြောင်းကတိပြုလျက်ဤ28နှစ်မြောက်ဖက်စစ်တော်လှန်ရေးနှင့်တဝန်လွန်အားပေးဖို့အပ်ပါတယ်လို့ဆိုထားပါတယ်ရှင်။ပြည်တော်စုဝင်ကြီးဦးအောင်မျိုးမင်းနဲ့ဒေါ်စင်မအောင်တို့နော်ဝေးနိုင်ငံရှိမြန်မာပြည်ပပြည်သူများနဲ့တွေ့ဆုံတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ပြည်တော်စုဝင်ကြီးဦးအောင်မျိုးမင်းနဲ့ဒေါ်စင်မအောင်တို့ဟာနော်ဝေးနိုင်ငံရှိမြန်မာပြည်ပပြည်သူများနဲ့တွေ့ဆုံခဲ့တယ်လို့သတင်းရရှိပါတယ်။မြို့သားညီွေအစွန်ရလူခွေးဆိုင်ရာဝင်ကြီးဌာနပြည်တော်စုဝင်ကြီးဦးအောင်မျိုးမင်းနဲ့နိုင်ငံခြားရေးဝင်ကြီးဌာနပြည်တော်စုဝင်ကြီးဒေါ်စင်မအောင်တို့ဟာလလ26ရက်နေ့မှာနော်ဝေးနိုင်ငံဖရိုလန်မြို့ရှိမြမနွေဦးတော်လင်းကိုအားပေးထောက်ခံနေကြသည့်မြန်မာပြည်သူပြည်သားများစုပေါင်းကျင်းပရဲဇေယောင်ပွဲနဲ့ရမငွေရှာဖွေပွဲတို့တက်ရောက်ခဲ့ကြပါတယ်။ပြည်စုံပွဲမှာမြန်မာနိုင်ငံရဲ့လက်ရှိအခြေအနေများ၊နိုင်ငံတကာရေးရာကိစ္စရများနဲ့ဝန်ကြီးဌာနများ၏လှုပ်ဆောင်ချက်များကိုရှင်းလင်းခဲ့ပြီးတက်ရောက်လာသူများမှသိရှိလိုသည့်များကိုမေးမြန်းရာပြည်အောင်စုဝင်ကြီးတို့ကပြန်လည်ဖြေကြားခဲ့ပါတယ်။အိမ်နောက်ပြည်အောင်စုဝင်ကြီးဦးအောင်မျိုးမင်းနဲ့ပြည်အောင်စုဝင်ကြီးဒေါ်စင်မအောင်တို့ဟာနိုဝေးနိုင်ငံဖရိုလန်မှာဖွင့်လှစ်ထားတဲ့နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်အထိမ်းအမှတ်ပန်းချံမှုတို့ရောက်ကပရနိရင်ချင်ရေးတပင်ကိုမြို့သားညီညွတ်အစိုးရကိုစားပြုကစိုက်ပျိုးခဲ့ကြပါရဲ့ရှင်။တော်လင်းအောင်မြင်မှုလုပ်ငန်းများဆောင်ရွက်ရာတွင်ချိတ်ဆက်မှုအားကောင်းရလို့အပ်တယ်လို့တရားဝင်ကြီးဦးသိန်းဦးပြောကြားတဲ့အကြောင်းအရာကိုဆက်လက်တင်ပြပေးပါမယ်။တော်လင်းအောင်မြင်မှုလုပ်ငန်းများဆောင်ရွက်ရာတွင်ချိတ်ဆက်မှုအားကောင်းရလို့အပ်တယ်လို့ပြောပါတယ်။မလာတွင်ကျင်းပတဲ့မြို့သားညီညွတ်အစိုးရတရားဝင်ကြီးဌာနဇာကာလတရားစီရင်ဆိုင်ရာဦးစီးဌာနမှပြည်ပြင်းတရားသူကြီးများနဲ့တွေ့ဆုံဆွေးနွေးပွဲအစည်းအဝေးအခမ်းအနားမှာတရားရေးဝန်ကြီးဦးသိန်းဦးကပြောဆိုပါရယ်တော်လိုင်းနှစ်နှစ်ပြည့်ပြီးချိန်တွင်တရားစီရင်ရေးဝန်ထမ်းများအနေဖြင့်တော်လိုင်းအောင်မြင်ဖို့လုပ်ငန်းများဆောင်ရွက်ရာတွင်ချိတ်ဆက်မှုအားကောင်းရန်လိုကြောင်း
မိမိတို့အီးမန်ထားသောစံတမ်းမှုများနဲ့အညီအောင်မြင်မှုရရှိရမှအရေးကြီးကြောင်းတရားစီရင်ရေးတွင်အဓိကထားသည့်စံတမ်းမှုမှာတရားဥပဒေစိုးမိုးရေးနှင့်လွတ်လပ်သည့်တရားစီရင်ရေးဖြစ်ဖို့ရန်ဖြစ်ကြောင်းတရားသူကြီးများနှင့်ဖြင့်ထိုစံတမ်းမှုများနှင့်အညီအောင်မြင်ဖို့ရာအဓိကထားလှုပ်ဆောင်ရန်လိုအပ်ကြောင်းထိုပန်းနိုင်တဲ့အညီအောင်မြင်မှုရရှိဖို့ရန်ချိတ်ဆက်ဆောင်ရွက်ရမည့်လုပ်ငန်းများရှိနေကြောင်းဝန်ကြီးကဆိုပါတယ်။ဒါအပြင်ပကပပအပပလပစသည့်ဖွဲ့စည်းများနဲ့လည်းချိတ်ဆက်ဆောင်ရွက်နိုင်ရန်အရေးကြီးပြီးထို့သို့ချိတ်ဆက်မှုအားကောင်းလေလေလုံခြုံရေးနဲ့တည်ငြိမ်ရေးကိုပုံမထိန်သိမ်းနိုင်မယ်လို့တရားဝင်ကြီးကထပ်လောင်းဆိုပါတယ်။ကဏ္ဍတို့တရားဝင်ကြီးဌာနပြောင်းစုဝင်ကြီးဦးသိန်းဦးရေတံတွဲဝင်ဦးမင်းနောင်ခိုင်ကျင်းဦးစည်းဌာနညွှန်ကြားမှုချုပ်တွဲဘက်ရေတံတွဲဝင်ဦးမျိုးအောင်ဒါကလတရားစီရင်ဆိုင်ရာညွှန်ကြားမှုချုပ်ဦးရန်ကြီးအောင်စတဲ့တာဝန်ရှိသူများတက်ရောက်ခဲ့ပါတယ်ရှင်။အစစ်စနစ်စစ်တပ်အာဏာရှင်စနစ်ကိုစုစုစည်းစည်းနဲ့တော်လှန်မှသာအောင်မြင်မှဖြစ်တယ်လို့ပြည်ထောင်ဒုတိယဝန်ကြီးပြောကြားတဲ့အကြောင်းအရာကိုတင်ပြပေးပါမယ်။မလ29ရက် PSSDF ကကျင်းပတဲ့ဖက်စစ်တော်လှန်ရေးနေ့အထိမ်းအမှတ်ဟောပြောဝဲခန်းနာမှာပြည်ထောင်ဒုတိယဝန်ကြီးကုထဲဘူးကအခုလိုပြောကြားခဲ့ပါတယ်။ကျွန်တော်တို့ဟာမတရားမှုကိုကြုံလာတိုင်းမှာပြည်သူတိုင်းတော်လှန်ရေးရဲဘော်တိုင်းဟာတော်လှန်ခဲ့ပါတယ်။မတရားပြည်နှိမ်မှုကိုကြုံလာတိုင်းနေရာတိုင်းအချိန်တိုင်းမှာဖက်စစ်စနစ်ကိုတော်လှန်ခဲ့ပါတယ်။လားတူပါပဲ။လူတော်လှန်ရေးဟာလည်းဖက်စစ်စနစ်စစ်တပ်အာဏာရှင်စနစ်ဘဲအာဏာရှင်စနစ်မဆိုကျွန်တော်တို့ဟာစုစုစည်းစည်းနဲ့တော်လှန်မှသာအောင်မြင်မှာဖြစ်ပါတယ်။ဒီကနေ့မှဆိုရင်လည်းစီရီယံရဲဘော်တွေရောကဏ္ဍအသီးသီးကလူမှုလူဒဏ်စားများကတော်လှန်နေကြပါတယ်လို့ဒုတိယဝန်ကြီးကဆိုပါတယ်။ဆိုဝါခန္ဓာမှာဆရာတန်းလွေဦးကဖက်စစ်စနစ်နဲ့ဖက်စစ်စစ်တပ်ဆိုဝါမှုများအကြောင်းကိုဟောပြောခဲ့ပါတယ်။ဒန်းလူကြီးများတဲ့လူပေါင်းဖွဲ့စည်းမတီထောင်နိုင်သေး၍ဖက်စစ်စနစ်မြင့်တွယ်နေတာတွေ့ရပါတယ်။ယနေ့ကဘာမှပျောက်သွားတဲ့ဖက်စစ်ဝါဒဟာကျွန်တော်တို့မြန်မာနိုင်ငံကမြန်မာစစ်တပ်မှတရေတီနေတာကိုစိတ်မကောင်းစရာတွေ့မြင်နေရပါတယ်လို့ဆရာတန်းလွေဦးကဆိုပါတယ်။ဆက်လက်ပြီးစီဒီအမ်မှာများရဲ့ရင်းနှွေးစကားသံများတော်လင်းကဏ္ဍမေးဖြေနဲ့ရော်ရဲကဏ္ဍတို့ပါဝင်ခဲ့ပြီးဒုတိယဝန်ကြီးကုတဲဘူးဒုတိယဝန်ကြီးငိုင်းထမ်းမောင်နဲ့စီရီယံဝန်ထမ်းများဖိတ်ကြားထားသူများတက်ရောက်ခဲ့ပါတယ်ရှင်မြန်မာစစ်တပ်ကိုလက်နက်နဲ့စစ်ဘက်သုံးပစ္စည်းကိရိယာများထောက်ပံ့ရောင်းချခြင်းမပြုဖို့နိုင်ငံတကာကိုကနေဒါတိုက်တွန်းတဲ့အကြောင်းအရာကိုဆက်လက်တင်ပြပေးပါမယ်မလ29ရက်မှာကနေဒါတန်ယုံရန်ကုန်ကအခုလိုအသိပေးထုတ်ပြန်ခဲ့ပါတယ်စစ်တပ်တရက်ဤတောင်မှပြည်သူများကိုကာကွယ်ရန်ဖြစ်ပါတယ်မြန်မာစစ်တပ်ကို၎င်းတို့ရဲ့ဆက်သောအကြမ်းဖက်မှုများအားရက်တန်ရန်ကျွန်ုပ်တို့ထပ်မံတောင်းဆိုလိုက်ပါတယ်။နိုင်ငံများအလုံးကိုလည်းမြန်မာနိုင်ငံအားလက်နက်များစစ်ဘက်သုံးပစ္စည်းကိရိယာများရဲဘက်စစ်ဘက်နှမျိုးသုံးပစ္စည်းကိရိယာများနဲ့ဤပညာအထောက်ပံ့များရောင်းချခြင်းသို့မဟုတ်လွှဲပြောင်းခြင်းကိုချက်ချင်းရက်တန်ပြစ်ခြင်းဖြင့်မြန်မာပြည်သူများကိုကူညီပေးရန်တိုက်တွန်းလိုက်ပါတယ်လို့ဖော်ပြပါတယ်။နေရာနိုင်ငံဟာမြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ရောက်ရှိရေးကြိုးပမ်းဆောင်ရွက်နေတဲ့နိုင်ငံတစ်နိုင်ငံအဖြစ်လည်းပါဝင်ပါတယ်ရှင်။ဖက်စစ်တော်လှန်ရေးနေ့မှာဒဇယ်မျိုးသမီးတပိတ်ဦးဆောင်ရေးစစ်နာရှင်စန့်ကျင်လူမှုတပိတ်လှုပ်ရှားတဲ့တရင်ကိုဆက်လက်တင်ပြပေးပါမယ်။မလ29ရက်မနက်ပိုင်းမှာမျိုးသမီးများပါဝင်တဲ့စစ်နာရှင်စန့်ကျင်လူမှုတပိတ်ကိုလှုပ်ရှားခဲ့တယ်လို့ဆိုပါတယ်။ဒဇယ်မျိုးသမီးတပိတ်ဦးဆောင်ရေးဒဇယ်ပင်မတပိတ်နဲ့အတူပြည်သူလူထုအားမလ29ရက်တော်လှန်ရေးနေ့မှာဖက်စစ်နီလန်တိုင်းကျင်းပနေသောစစ်နာရှင်ပေါင်းပါတို့အားတော်လှန်စန့်ကျင်ကြရန်နိုင်ငံပါတီများအနေနဲ့ပြည်သူဆန္ဒလေးထားကြရန်ပြည်သူ့မျက်နှာမမူဘဲဖက်စစ်ရွေးကောက်ပွဲအားတောက်တိုင်ဖြစ်ရက်ဒီပါကပြည်သူ့ဘက်မြင့်ရက်တီသူပြည်သူဆန္ဒဆန့်ကျင်သူပြည်သူရန်သူဟုသတ်မှတ်ကြောင်းစတဲ့ဘန်နာများကိုင်ဆွဲကချီတက်ခဲ့ကြတယ်လို့ဆိုပါတယ်။ဒဇယ်မြို့နယ်ဟာစစ်ကောင်စီတပ်များစစ်ကြောင်းထုတ်မှုအကြမ်းခဏရှိတော့လဲလူမှုသပိတ်များမပြတ်လှုပ်ရှားနေကြဆဲဖြစ်ပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio Energy သတင်းတော့မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ရှင်။